Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့အခုအတူတူတိုင်းမှာ reaction လုပ်မဲ့ဗီဒီယိုလေးကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ကိုစီရဲ့သူ့ရဲ့ live ထဲမှာဘာတွေပြောထားလဲဆိုတော့တစ်ချက်အတူတူ reaction တော်လို့ကြည်လာเนาะပါမမပါလဲမလားပါရင်မင်းတို့ငါတခုတော့ပြောချင်တယ်ကွာအခုမင်းအောင်နိုင်လို့ Facebook ကိုတရားဝင်ရအောင်လိုက်ပိတ်နေတယ်เนาะ VPN ခံကြော်ကြည့်တယ်အဲ့ VPN မှာရအောင်လိုက်ပိတ်တယ်အဲ့တော့လူတယောက်ကလွတ်လပ်စွာတိပိုင်ခွင့်ပိတ်ပင်တာဘလောက်ထိဆိုးရွားကြီးဆိုမင်းတို့စဉ်းစားကြည့်เนาะမင်းတို့ပြောသလိုဆွဆွဲသလိုပဲထားတည်မာတုတည်အတုတွေပေးလို့လူတွေကတလိဆန်နေမဟုတ်ဘူးတည်မှန်နေမှားနေဆိုတာစီစစ်တတ်တဲ့အုံနောက်တွေလူတိုင်းမှာရှိမင်းတို့ချီးကျွေးမင်းတို့စားမလားတော့သမင်းစားနေတဲ့လူရှိရင်ရှိမယ်ချီးတဲ့ဘကံနဲ့သမင်းတဲ့ဘကံကျွေးမယ်မင်းတို့ဘယ်ဟာကိုရွေးမလဲဒါပဲလေလူတွေဟာကြီးပြောချင်းတနေမှဆိုတော့အဲ့ဒီပြည်သူတွေတိပြီးတာလိန်လို့မရဘူးပြင့်နေအောင်ဖြစ်တဲ့နေရာမှာလိုက်တားရဲလွှင့်ထားတယ်ကွာဟုတ်တယ်မလားအဲ့တော့အဲ့ဒီလိုမျိုးဒေးမီဒီယာလွတ်လပ်ခွင့်ကိုတောင်မှလွတ်လပ်စွာတိခွင့်မပေးဘဲနဲ့အားလုံးနိုင်ငံတည်င်းအမှောင်ချပြီးတော့ဘိုးဟင်းပြောရတဲ့စကားတစ်ခုရှိတယ်ဘလောက်ရင်နာဖို့ကောင်းတယ် तू ကတော့ဘလို့ပါဇက်မျိုးနဲ့ပြောထောက်သွားတယ်မသိနတ်နေတာကိုတည်းကပြောနေတာတဲ့သပြားခါတယ်တတိုင်းတကဘာလုံးမှာစင်ရဲဆုံးနိုင်ငံဖြစ်ပြီးတိုင်းပြည်ကြီးကငတ်ပြတ်ဆုတ်ပြတ်နေပါတယ်ဆိုမှသမင်းစားနေတာလေကရော့ကရော့ကရော့တတိုင်းပြည်တကဘာလုံးမှာငတ်ပြတ်ဆုတ်ပြတ်နေပါတယ်ဆိုမှငတ်နေတာလေးကိုပျော်တာတဲ့ဘလောက်မှရိုင်းနေစဉ်းစားကြည့်စမ်းစဉ်းစားကြည့်စဉ်းစားကြည့်မိုးဟင်းပြောရတဲ့စကားเนาะအဲ့တော့ဒီစစ်တပ်ကိုကျွန်တော်တို့ကစစ်တပ်ကြီးကိုအကုန်လုံးပြောက်ဝါအောင်လို့စစ်တပ်ထဲမှာရှိတဲ့စစ်သားတွေအလုံးပျော်လဲဝါအောင်လို့စစ်သားတယောက်ချင်းစီအကုန်လိုက်တက်ကြမယ်ကျွန်တော်ပြောနေတာမဟုတ်ဘူးကျွန်တော်တို့လိုချင်တာဒီစစ်တပ်ကရှိကိုရှိရမယ်တိုင်းပြည်အတွက်စစ်တပ်ရှိမှရမယ်ဒါပေမဲ့ကတ်တပ်ပြီးပြောမယ်ဆိုရင်တော့ကဘာပေါ်မှာစစ်တပ်မရှိတဲ့တိုင်းပြည်တွေရှိပါတယ်နော်ဒါပေမဲ့ဟိုစစ်တပ်ထောက်ခံတဲ့ဘူမတိကောမတိတွေပြောနေငါတို့စစ်တပ်ရှိတော့မင်းတို့အမေတွေနှမတွေမရင်းချင်းကမထိတာဆိုတော့စောက်ပေါ်အသွေးခေါ်တော့လေအဲ့ဒါတို့ကတို့တွေးပြီးစီနော်ကဘာပေါ်မှာစစ်တပ်မရှိတဲ့နိုင်ငံတွေလည်းရှိတယ်ဒါပေမဲ့စစ်တပ်ရှိတဲ့နိုင်ငံကသူများနိုင်ငံနိုင်ကျင်လို့မရဘူးပေါ့ဟုတ်တယ်မလားဒါကြောင့်မလို့ကျွန်တော်တို့စစ်တပ်မရှိလို့မရဘူးစစ်တပ်ရှိရမယ်ဒါပေမဲ့အဲ့ဒီစစ်တပ်တည်ပြည်သူစကားကိုနားထောင်တဲ့စစ်တပ်ပဲဖြစ်ကောင်စစ်တပ်ကစစ်တပ်အလုပ်လုပ်ကောင်မင်းဟာစစ်သားလို့ရင်စစ်တိုက်ကောင်စစ်တိုက်ဖို့မင်းအားနေလားအားနေရင်လာခဲ့လက်ကျင့်နေအဲ့ဒါစစ်သားလို့အဲ့ဒီနှစ်ခုပဲမင်းမှလုပ်ပိုင်ခွင့်ရှိတယ်ဟုတ်တယ်မလားမြမာပြည်ရဲ့စစ်တပ်ကြတော့เนาะဆရာဝင်နဲ့သူဝင်အုပ်ချုပ်တယ်ဟိုနေ့အောင်ကတည်င်းတစ်ခုကြားလိုက်သေးတာမန္တလေးတိုင်းမှာလားမသိဘူးစစ်တပ်ကနေအသွင်ပြောင်းနဲ့ရဲမှုဖြစ်လာတဲ့ကောင်ကတက်ကြက်ကြီးရဲ့တမီး16နှစ်အရွယ်ကောင်မလေးကိုအကြိမ်ကြိမ်မဒိန်းကျင်လို့သူ့လိုင်းကမ်းမှာအလုပ်လုပ်ဖို့ခေါ်ထားတာအဲ့ဒါကိုအကြိမ်ကြိမ်မဒိန်းကျင်ပြီးတော့နှစ်ဖေပြောရင်ဘာလို့ဖြစ်ညာလို့ဖြစ်နောက်ဆုံးကြတဲ့ကောင်မလေးကငွေရည်ရည်နဲ့ထပ်ပေါ်သွားတယ်အခုအဲ့မဒိန်းကျင်ကန်ထီးတယ်ရဲမိသားစုကိုပြောင်းရွှေ့ပြောင်းရွှေ့ပေးလိုက်အဲ့တော့စဉ်းစားကြည့်ရဲထဲမှာဆိုလဲရဲလုပ်ငန်းနားမလဲပါမလဲမိုးကြရွှေကိုဆိုလဲခွေးသားတွေလာအောင်ထုတ်တယ်နော်ဆရာဝန်စေပညာလောကမှာဆိုလဲစစ်ဆေးရပြောင်းလာတာဟိုလိုလိုဒီလိုဆိုခွေးသားတွေလာအောင်ထုတ်တယ်ဆရာဝန်တွေကိုလဲနော်အင်ဂျင်နီယာမှာဆိုလဲဒီလိုပဲနော်အထွေအုပ်ဆိုလဲဒီလိုပဲအားလုံးနေရာတိုင်းမှာသူတို့ကလိုက်အောင်ထုတ်တယ်နောက်ဆုံးအုတ်ထုံးမဲ့နေရာမရှိတော့ဖះဂောပကအစသူတို့တက်လို့တယ်ဘလောက်ယုံမို့ကောင်းလဲစဉ်းစားကြည့်စမ်းစဉ်းစားကြည့်ကျွန်တော်နိုင်ငံမှာဖြစ်နေတာအဲ့ဒီစောက်ကျင့်နေကိုကျွန်တော်တို့အဲ့ဒီစနစ်ကြီးကိုရအောင်တွန်းလှန်ခြင်းတာဒါပဲကျွန်တော်တို့အဲ့တော့စစ်တပ်ကစစ်တပ်နေရာရှိရမယ်နော်အဲ့ဒီစစ်တပ်မှာဘူချုပ်ထွန်းမြတ်နိုင်အရေးရှိရှိတာဘူချုပ်ထွန်းမြတ်နိုင်ကာကွယ်ဥစည်းုပ်တက်ဖြစ်နေဘူချုပ်ဂွန်မော်အရေးရှိရှိတာဘုတ်ချုပ်ခွန်မောကာကွယ်ဥစုတက်ဖြစ်နေအရေးရှင်းရှိတဲ့ခေါင်းဆောင်တူရတာခေါင်းဆောင်တက်ဖြစ်နေအဲဒါမှမဟုတ်မင်းတမနာလုတ်ချင်တာပစိုးထွက်လာခဲ့เนาะဘောင်းမီထွက်လာခဲ့ပစိုးဝစ်လိုက်เนาะပြည်သူရဲ့ရွေးချယ်ခွင့်ကိုတတ်သိရှိရှိလာရင်ဆိုင်မင်းအောင်နိုင်ခွေသာအဲ့လိုလှုပ်ရဲတာရှင်ပြီးတော့ဒေါအောင်ဆန်းစုကြည်နဲ့ရင်ပေါင်တန်းပြီးတော့ရွေးချယ်ရဲတာအေးအဲ့ဒါအဖြေပဲဒီကောင်နေမတိတော့မဟုတ်တိတယ်တိရဲ့တန်းနဲ့ကိုဖင်ပူအောင်ထောင်ပြီးညင်းနေတာဟုတ်တယ်မလား
ျွန်တော်တို့လိုချင်တဲ့စနစ်ကတရားမျှတပါလေရှင်းရှင်းလေးပဲမင်းအောင်နိုင်လားလာခဲ့မင်းကိုပြည်သူရွေးချယ်ရင်မင်းခေါင်းဆောင်လုပ်ခွင့်ရှိတယ်မင်းဘောင်းမီချွတ်လာခဲ့ကာကွယ်ဦးစီးချုပ်ဆိုပြီးမင်းကမင်းတက်တန်းတိုးထားတဲ့အဲ့ဒီစောက်စီတွေကိုဘေးချလာခဲ့မင်းပြည်သူတယောက်နေနဲ့လာခဲ့ဒေါ်အောင်ဆန်းစုကြည်တဲ့ပြည်သူတယောက်နေနဲ့လာမှာသမိုင်းဝတ်ထားတဲ့မိမိုက်တယောက်တောင်ရှင်မနိုင်လို့အောက်တန်းကြကြလက်တနက်ခါထိုးပြီးတိုင်းပြည်အာဏာသိမ်းနေတာစောက်ရှက်မရှိတဲ့နွားတွေဟုတ်တယ်မလားရှင်းရှင်းလေးပဲလေဒေါ်အောင်ဆန်းစုကြည်ကိုပြည်သူမကြိုက်ရင်ဒေါ်အောင်ဆန်းစုကြည်မဲရှုံးသွားလိမ့်မယ်အထင်ရဲ့ရှင်းနေဟုတ်တယ်မလားကျွန်တော်တို့လူချင်းတဲ့စနစ်မျှတပါတယ်ဟုတ်တယ်မလားဗိုလ်ချုပ်ထိုးမြတ်နိုင်တမထလုံမလားကာကွယ်ဦးစီးချုပ်လုံမလား तू အရေးချင်းရှိလို့ကာကွယ်ဦးစီးချုပ်လုံနေမယ် तू ကတမထလုံချင်တယ်ဒီတမနာအဖြစ်ဦးဆောင်ပြီးသူနိုင်ငံကပစိုးချ်ဘောင်းမီချွတ်လာခဲ့ဟုတ်တယ်မလားရွေးကောက်ပွဲဝင်လိုက်ရခိုင်ပြည်သူတွေနဲ့မှောက်ဘူးဘိုးချုပ်ထုံးမြတ်နယ်ကကာကွယ်ဦးစီးချုပ်လုပ်တယ်တကယ်ကောင်းတဲ့ခေါင်းဆောင်တနိုင်ငံသူ့ရွေးချယ်လိမ့်မယ်အရေးအချင်းဆိုတာအဲ့ဒါဒီစနစ်ကြီးကိုဘာကြောင့်မလိုချင်ကြတာရှင်းနေတယ်တလိမ့်ဆန်နေဖြစ်နေလို့တလိမ့်ဆန်ဆိုရင်အကောင်အဆိုးအကြောင်းအကျိုးဖွဲချားမတတ်ဘူးဟုတ်တယ်မလားကြည်နိုင်ငယ်ညင်အပေါ်ကပေးတဲ့အမိတ်နာခံရမယ်ကတော့ဗါရဲ့ကိုမေကိုလို့ဆိုပြီးလို့မဲ့កောင်မျိုးတွေရှင်းလားအဲ့ဒါတလိဆန်ဝါဒနော်အဲ့တော့စစ်တပ်ထရေကောင်တွေအခုပြောရရှိတယ်ငါတို့အမိတ်တိုင်းပဲသွားရတာလို့အဲ့ဆိုမင်းအမိတ်နဲ့မင်းသွားအိတ်လိုက်လို့သိလားမင်းအမိတ်ပေးမင်းသွားအိတ်မလားအမိတ်တိုင်းကနာခံစရာအကြောင်းမရှိဘူးစီကန်းနဲ့ညီတဲ့အမိတ်မှနာခံရတာဘယ်အမိတ်ဖြစ်ဖြစ်စီကန်းနဲ့တိုင်းထွာရယ်ပောက်ပန်းလေးစက်ပေးတဲ့အမိတ်ကိုနာခံလို့ရှိရင်ကိုမေကိုပြန်ယူလိုက်ပေါ့ရှင်းရှင်းလေးဟာယူစစ်တပ်မိသားစုတိုင်ဝမ်မိသားစုတိုင်ဝမ်နေရှိလိမ့်မယ်ကိုထက်ယာဒူးကြီးတဲ့လူကတရားလုံနေမှားတာလုံနေပြန်ပြောခွင့်ရှိတယ်ခမားတို့မှာအထောက်အထားရှိရှိနေတယ်ဒီလူကြီးကမဟုတ်တာလုံနေတယ်တိတယ်တက်တေတက်ကရာရှိရင်ဒါပေမဲ့ခမားတို့ပြောပိုင်ခွင့်ရှိလားဒီမိုဒီစနစ်မှာအဲ့ဒါပဲတမရဖြစ်နေပါစေဟိုအောက်ကရဲပေါ်လေးလူဘတော်ဝါလို့မရဘူးဒီမှာကတော့တမထအစင်မပြောနဲ့မင်းအောင်လှိုင်အစင်မပြောနဲ့เนาะဟိုအရာခံဘိုးကအရင်မရှိတဲ့ရဲပေါ်မရသွားကြခိုးလဲပြောလို့မရဘူးเนาะအခုကြည့်ပါလားဟမ်ရဲမူကမတက်ကြကြီးသမီးမရင်းကျင်တယ်ဘာမှအရေးယူလို့မရဘူးဘိုးကလည်းဖြစ်နေလားเนาะအရာရှိတင်တန်းတက်ချင်တဲ့ရဲမေတွေဒူရဲကိုပခုံးပေါ်တသိလို့ချင်းတယ်တင်တန်းရွေးချယ်ပွဲဒီဟွန်င်းပွဲကရဲမူတွေရဲချုပ်တွေနဲ့တွားပြီးတော့အိပ်ပေးရတယ်ဟမ်ဖင်သွားပေးမှအစီရတယ်ကဲစဉ်းစားကြည့်ဘွားလေကိုရရှင်ရှိလို့ရှိရင်ကိုကဒီလိုစလို့ဂျင်ဘူးဆိုတဲ့သူတွေအဲ့ဒါပဲတော့အခုစစ်မှုထမ်းဥပဒေစစ်မှုထမ်းဥပဒေစစ်တပ်ကိုခန့်နေကြတာထောက်ခံနေကြတာအဲ့ဒီစစ်တပ်ကဒါပေမဲ့တရားတော့ကြားဖို့ကောင်းတယ်လက်ရှိစစ်တပ်ထဲကစစ်သားတွေကိုအသေးခံခိုင်းနေတာကလေတော်လိုင်းအင်အားစုတွေမဟုတ်ဘူးဘလူတွေလည်းသိလားအဲ့ဒီစစ်တပ်ထောက်ခံပါတယ်ဆိုတဲ့နွားတွေပဲအာငါတို့တမလို့ယူကငါတို့မင်းခွဟောစစ်မှုထမ်းဦးတွေတို့လည်းမဲပေါက်ပေါက်ကောကိုစီရဲ့ထိုင်းတက်လာခြင်းလို့တဲ့ဘာဖြစ်လို့လဲဆိုမဲပေါက်လို့တဲ့ဟမ်မဲပေါက်လို့ဆိုတော့မင်းတို့ပုံမပြောဘူးလားတို့နော်ကျွန်တော်အမြဲတိခဲ့တဲ့မျိုးနဲ့ရိုးနဲ့စစ်တပ်ကိုထောက်ခံတဲ့မိသားစုကမဲပေါက်တာထိုင်းပြေးလာခြင်းလို့ကျွန်တော်ဖုံးဆက်အကူကြီးတောင်းတယ်ဟဲ့မင်းတို့ထောက်ခံတဲ့စစ်တပ်ကြီးတွေကမဲပေါက်တာမင်းတို့ဝင်လိုက်ပေါ့အာကိုစီရလဲတဲ့အဲ့ဒါပဲဒါကြီးကမကောင်းမှန်းတို့ကိုနိုင်တယ်တို့တိတယ်ကြည့်လို့ရပါလေ line ကတိတ်မရှင်းဘူးကိုစီဖုံးမကောင်းနေလို့ပြကျွန်တော်ဖုံးမှာမကောင်းတိတ်ပြီးတော့ဟုတ်တယ်မလားအဲ့တော့တကယ်ကမြောက်ပေးပြီးတော့သေခန်းနေရတာကဒီစစ်တပ်ထရေစစ်သားတွေနော်အဲ့ဒီကြောင်မျိုးလင်းလာအဲ့ကောင်ဆိုဘာပြောဆိုတော့ Facebook လို့ဒီ Telegram တို့ကိုစစ်သားတွေရဲတွေကိုနောက်ဆုံးပေးမတုံးခိုင်းဘူးဟာကျွန်တော်အံ့ဩတဲ့အိတ်တရင်ရတယ်သူတို့ပဲဒီစစ်သားတွေရဲတွေချစ်တယ်ဆိုချစ်တယ်ဆိုရင်ပြည်သူကိုပေးမတော့ခိုင်းတော့မှစစ်သားတွေရဲတွေပေးတော့ခိုင်းတဲ့နေမဟုတ်လားဘာလို့ဆိုတော့အကြမ်းမြင်ဗဟုတုတဟောရမှာဆိုရှယ်မီဒီယာသတင်းမှာနားမျက်စိပိတ်ခံထားရမယ်ဟာကြီးကိုသူတို့ကိုယ်နိုင်ကအဲ့လိုထုတ်ပြောတာအဲ့လိုစဉ်းစားကြည့်ကျွန်တော်တို့ကမြောက်ကိုရီးယားပုံစံမျိုးနိုင်ငံကိုဆွတ်သွင်းနေတာသတင်းအမှောင်ချလိုက်မယ်ပညာရေးစနစ်အားလုံးကိုနှိပ်ကြအောင်စုပ်ပြအောင်လုပ်လိုက်မယ်အခုခေတ်ဆယ်ထပ်အောင်တဲ့ကလေးတွေကြည့်လိုက်ကြည့်အလီပေါင်းခိုင်းကြည့်ပေါင်းရတာလေဟမ်တက်ကနေ30ထိအလွတ်ရတာတော့ချောက်မကြည့်ပဲနဲ့တော့တန်းစီပြီးဆိုရဖောက်မင်းရောအဲတွေ့တယ်မလားမမ70 70 70နဲ့ရှိတယ်
အဲ့ဒါဘာလဲခလေးအပြစ်မဟုတ်ဘူးခလေးအပြစ်မဟုတ်ဘူးပညာရေးစနစ်ကိုတည်းကအဲ့ဒါလို့ဖြစ်အောင်လုပ်ပေးထားတာကောလိုက်တွေကိုမြို့ပြင်ထုတ်ပစ်တယ်ဘာဖြစ်လို့လဲအဲ့ဒီမှာကောလိုက်သွားတက်ပြီးလို့ရှိရင်ဩကိုရင်ကိုအိမ်မှာကိုကြောင်းတက်လို့မရဘူးအဆောင်မှာသွားနေရတယ်မိဘနဲ့ခင်းကွာတယ်အဲ့တော့မွေးတဲ့ကနေကိုတန်းဆယ်တန်းနေအိမ်မှုအောက်မှာနေတဲ့ကလေးကတခါပညာဆိုတာဘာလဲလုတ်နေတာလုတ်မိဘတွေကတော့မရှိရှိတဲ့အရှာကိုဘာမှမသိတော့ဘာလို့ဘုံတိုက်ရအောင်ကျွန်တော်တို့လည်းတားခဲ့ကျွန်တော်ဆိုဆယ်တန်းထိကမိဘခဲ့ရတယ်ဆယ်တန်းအောင်ပြီးတော့ကိုလည်းမြို့မှာသွားတက်ကအဆောင်ကအဲဆန်းတောက်ကြည့်ဟာမိုက်တယ်ပါစောဟောရမလားညဘက်ဆိုဂီတာပြီးဟာဆက်ဆံပြီးတော့အော်အဲ့မြင်ရှိတာဟာစာတန်ရင်ပို့အဲ့ဒါတမင်တက်တဲ့အဲ့လိုအွက်လုပ်ပေးတာဟုတ်ဟုတ်ဒါမအောင်မနေရတနေ့တန်းနော်မင်းကြက်ကြက်မကြက်ကြက်မင်းရရင်ရှိရှိမရှိရှိဒါရေးဒါကြက်ပြီးဒါကိုဖြည်လိုက်အော်ကလေးတွေကကိုအုံနှောက်တဲ့ကိုစဉ်းစားတွေးခေါ်တတ်တဲ့အုတ် brain တွေမထွက်တော့အားလုံးကပိတ်ရောဒီတလဖြည့်တဲ့စာနောက်ပြစ်ပလိုက်နောက်တလကြိုက်နောက်တလအစ်စ်ကိုပြန်ဖြည့်အဲ့တော့အရှိရတလတင်တန်းဟာကိုပြန်မှတ်ကြတဲ့စနစ်မရှိတော့ဘူးဟုတ်တယ်မလားကျွန်တော်ပြောတာအခုကျွန်တော်ပြောတဲ့ဟာတွေအမှားတွေပြောနေတာအမှန်တွေပြောတာကိုယ့်ကိုစဉ်းစားကြည့်ကျွန်တော်မဟုတ်မှန်ပြောလို့ကြိုက်တယ်လို့ပြောကျွန်တော်အဲ့ဒါတွေကတမင်တက်တက်ကိုလှုပ်လာတာနော်ဘောလုံးကွင်းတွေပိတ်ထားတယ်ပြီးဘောလုံးသွားကန်တဲ့သူများနိုင်ငံမှာသွားကန်လို့ရှိရင်မနိုင်ဆဲကန်ထိတယ်မင်းကိုပညာရေးမှုခန့်မယ်တဲ့လူတယောက်ကလေမင်းကပြောပြမယ်ဟိန်းကိုကိုတဒေါင်းစားပဲဖြစ်နေပါစေသူပြောတဲ့စကားအမှန်ဆိုရင်လက်ခံရရအဲ့ဒါလူပီတာတဲ့လူတွေဆိုလက်ခံရှင်းလားရှင်းလားမင်းတို့ကစစ်တပ်ကိုအားပေးထောက်ခံတယ်ဒါကြောင့်မလို့ငါပြောတာမင်းတို့မကြိုက်ဘူးငါဟောနေပြောရင်ဒါမဲ့ငါပြောတာမှားနေလားသိလားမင်းအမေမင်းကိုမတွန်တင်ခဲ့တော့မင်းမှအဲ့ဒီအတိတရားမရှိဘူးဒါကြောင့်မလို့ငါကြုံလို့တွန်တင်ပေးလိုက်တာနော်မင်းမေကြုံရင်ပြောလိုက်ကိုစီအဲ့လိုတင်လိုက်တယ်လို့တိလာပြန်အောင်လဲဆုံးမလိုက်ပါအောင်ကိုစီတဲ့ဟုတ်တယ်မလားကျွန်တော်ပြောတာအဲ့ဒါတွေကတမင်တက်လက်လုပ်ထားတာအခုသတင်းမီဒီယာလွတ်လပ်ခွင့်ကိုစနစ်တကျပိတ်ဖို့အတွက်တရုတ်ပညာရှင်တွေကိုခေါ်ပြီးတော့လုပ်နေတာပြည်သူတွေနားမျက်စိပိတ်ဖို့အတွက်ကိုနိုင်ငံဘန်ဒါကိုအတုံးပြုတ်ပြီးတော့အကုန်ကြခံပြီးတော့လုပ်နေတာဘယ်တော့ရင်နာရောကောင်းလဲစဉ်းစားကြည့်ရဟုတ်ကဲ့ဟုတ်ကဲ့မောင်ချစ်သူဟုတ်ကဲ့စဉ်းစားကြည့်ရအခုဒီ Facebook Facebook မှာတီတူတွေတုံးနေကြတဲ့ VPN ကိုတံပိုးအတွက်တို့မှာပညာတော်လိုင်းပြီးဟုတ်ပြီဘုံကျိုးတခုလိုချင်တာပါဟုတ်ဟုတ်ဟုတ်ငါငါကဲ့အခုတရုတ်နည်းပညာဘွယ်ကဘွေးဘုတ်တော့ကိုကြံဘလောက်စဉ်းစားကြည့်ရင်တိုင်းပြည်ရဲ့ဗန္ဒာငွေကိုအပြီးတော့ဒီတိုင်းပြည်မှာရှိတဲ့ပြည်သူတွေရဲ့ပိတ်ဖို့လုပ်နေတာဘလောက်မှိုင်းနေစဉ်းစားကြည့်နာတတ်လို့ရှိရင်လေကျွန်တော်တို့အသွေးနဲ့အပားတွေရလို့နုံမလို့ဖြစ်အောင်နာလို့ကောင်းတာဒီပြည်နာစရာမရှိတော့ဘူးဒါပေမဲ့ခွန်းင်းကပြောသလိုအာငါတို့စစ်တပ်ဟေးဘာလို့လို့ပြီးမျက်ကြီးကုံစားလိုက်ဟုတ်လားကောက်ရိုးဝါလိုက်ငါတို့စစ်တပ်ဟေးဘာလို့လို့ဘိုအဲလို့ online အဲ့ဒီလူတန်းစားတက်ရက်ကတက်တက်ကိုရှိတယ်အဲ့ကောင်တွေကအရှိရလည်းမတော်ဘူးအနောက်ကလိုက်ဒါမှမဟုတ်မင်းတို့အနောက်ကလိုက်ငါတို့အရှိရသွားပေးမယ်ဆိုလဲမလိုက်ဘူးအရှိရကနေကန့်လန့်ကန့်လန့်တယ်အဲ့ဒီလူဟာမျိုးကတက်တက်ရှိတယ်အားမဝင်ဘူးကွာအားနုနမယူကအားနုနအမဲပါเดี๋ยวนะพูดด้วยนุ่มเนี่ยติดนี่ติดนี่เดี๋ยวโหไลน์ไม่ก้าวอ่ะ624อ่ะอารมณ์มิงลามาเนาะพี่เบิกอ่ะชื่อเลยชื่อเลยบลูเปียวนานตะแฟไปได้กองนี่บ้อมาดิเนี่ยปลุกมูดิว่ะแหละบ้องงนี่ซันเนี่ยกุ๊ยสีหุล่ะแหละอ่าหุล่ะมั้ยล่ะจนเราบอกแล้วเปลี่ยนเตชาเปลี่ยนซินซ้ําดิเนาะอะกู Facebook Facebook จ้ะတတိယအမားတွေပြတ်နေနိုင်ငံမတည်မငြိမ်ဖြစ်တယ်လို့အခုပြောနေတဲ့အဲ့ဒီစစ်ကောင်စီကခွေးသားတွေကိုမေးကြည့်စမ်းနော်ဒီတက်မှာအဲ့ဒီစစ်ကောင်စီခွေးသားတွေနဲ့နော်ဟိုဆက်ဆက်တဲ့လူပါလို့ရှင်မေးကြည့်စမ်းတစ်ချက်တော့
Facebook ရှိလို့နိုင်ငံမတည်မငြိမ်ဖြစ်တယ်ဆိုကဘာပေါ်မှာနိုင်ငံပေါင်း150ကျော်ရှိတယ်အဲ့ဒီနိုင်ငံတွေကဘာဖြစ်လို့မတည်မငြိမ်မဖြစ်ကအမေရိကန်မှာ Facebook တောင်းနေတယ်ဘာဖြစ်လို့အမေရိကန်နိုင်ငံကြီးထမဆူရတာလဲဟမ်ထိုင်းနိုင်ငံမှာ Facebook တောင်းနေနောက်ဆုံးအိန္ဒိယနိုင်ငံအိန္ဒိယမှာဆိုတောင်းနေတယ်ဘာဖြစ်လို့မဖြစ်တာအဲ့နိုင်ငံတွေကမေလိုမေလိုကမေကမေလိုကမေကလို့ကွာဒီကောင်ဆဲတာတော့ဆာလုံးပေါက်မှန်အောင်ဆဲမတတ်ဘူးငါစိတ်ညစ်တယ်ဘလို့မျိုးမစစ်သားတွေလည်းမသိပေါက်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 ကြည်ဖြတ်ကောင်းနဲ့ငါပြည်ဖြတ်တာမဟုတ်ဘူးမိမိခေါ်ပြီးတော့ငါဖာထောင်စားမလို့လုပ်မလားသိလားမိမိပြောလိုက်မေစစ်ကကောင်းမလားဟာသူကောင်းမကောက်စစ်လားကောင်းမစစ်ကောင်းမပါဟာတာလီဇော့ပါဟုတ်ကဲ့ပါတာလီဇော့ပါခဏစကားတော့မပြီးဘူးဟုတ်တယ်အဲအဲ့လိုမျိုးလာပြောလက်ခံတယ်နော်ကျွန်တော်စကားမပြီးဘူးကျွန်တော်စကားမပြီးတော့လာပြောတောင်းမှန်ဖို့ဝင်မလဲဘူးဒီချစ်ကိုကြီးရတဟဟနဲ့ဘာဖြစ်နေလဲကွာဟုတ်ကဲ့ပါနော်မဟုတ်ဘဲဟိုဘက်ဖုန်းကလာပြီးတော့ပြောနေရတဲ့စကားဟုတ်ပြီးအောင်ပြောဆိုဟုတ်တယ်အဲ့လိုပြောရင်ကျွန်တော်လက်ခံတယ်ကျွန်တော်စကားမပြီးဘူးကျွန်တော်တွေမဟုတ်ကျွန်တော်တို့ရွာသားတရွာလုံးစကားတောင်းဝင်းဘူးနဲ့တနေအောင်မပြီးဘူးနော်တတိချာတေတေချာချာဒတိထားပြီးပြောမှပြီးတယ်ဟုတ်လားအဲ့ဒါဆိုပြီးတာတေတေချာချာဒတိထားပြီးပြောမှပြီးတယ်အဲ့ဒါကျွန်တော်တို့တရွာလုံးနော်အဲ့ဒါလို့ကျွန်တော်စကားမပြီးလို့လာစဲရင်ကျွန်တော်ပြုံးပြုံးလေးခံယူဖို့အတင်ပါကျွန်တော်တို့ပြောတာမှန်တယ်အမှန်အောင်လက်ခံရမယ်ဟုတ်တယ်မလားမကျွန်တော်တို့အတူနေတဲ့ကိုဆောင်ဆိုသူ့မျက်လုံးကစောင်းနေတယ်သူ့ကိုမျက်လုံးစောင်းနေတယ်ပြောရင်စိတ်မတူဘူးတဲ့မျက်လုံးတဲ့နေတယ်လာပြောရင် तू စိတ်တူတယ်တဲ့ဟုတ်တယ်လေလူကအမှန်တရားပြောရင်လက်ခံရမယ်ဟုတ်တယ်မလားကျွန်တော်ခိုးစားရင်တခိုးလို့ပြောကျွန်တော်နားစရာကြောင်းမရှိဘူးအေးကျွန်တော်မခိုးပဲတခိုးပြောရင်ထလက်ဖန်းတတ်ဖို့ဝင်မလေးဘူးဒါပွင့်လင်းပြောတာအေးအေးမျိုးတင်ရအေးဦးကြီးမငါ့ကိုတင်စရာလည်းမလိုငါဖက်တိထက်တက်တက်လူတွေလောကကြီးမှာတပုံကြီးရှိတယ်တချို့တွေကတိတယ်တက်တက်တယ်တို့တိတယ်လို့မတင်နိုင်ဘူးဘယ်လိုလဲဒီဒန်သာပြစ်နေတယ်တို့ပြောတာဟုတ်တယ်နိုင်ငံရေးလုံနေလူတိတာတယ်ငါတို့အခုလိုက်950ကြီးနေတယ်ငါအကြောင်းအခု950တကြိမ်နဲ့တီးသွားမယ်တို့တို့ငါဒီနေရာမှာငါတောင်းဝင်ကြနေလို့ငါပြောတာဒါပေမဲ့ငါပြောတဲ့စကားတွေဒီမှားနေတယ်မဟုတ်မမှန်ဘူးဒီချစ်ကိုကြီးဆိုကောင်ဘလို့တော့မှာကွာတဟဟနဲ့လီးဖြစ်နေပြီငါလိုမာတာရော့ကြက်တီတော့လည်းငါကြည့်ရရော့ဟုတ်တယ်မလားတခါလဲကျွန်တော်ကျုံတို့ပြောလိုက်မယ်ကျွန်တော်လေသူတော်ကောင်းလို့ကိုယ့်ကိုထင်မှာအကြောက်ဆုံးပဲသိလားတခါကျအာကိုစီးကဘလို့လေးစားဖို့ကောင်းတာမလေးစားနဲ့သိလားလူပြောက်ကိုရမ်းတယ်ကျွန်တော်လည်းကောင်းတဲ့ကောင်နော်ရှင်းရှင်းပြောရရင်လေမကောက်အချိန်ကြီးကျွန်တော်ကလုံနေရမှာကြိုက်တဲ့လူဒန်စားနောက်ဆုံးမကောင်းတာမလုပ်ကြရင်တော့ကိုယ်လေးတော့ဝမ်းနော်ဒါပြုဝင်လင်းပြောတာဒါပေမဲ့ကျွန်တော်ကအများပြည်သူထိခိုက်နစ်နာအောင်ဘယ်အရာမှမလုပ်ဘူးသူများကိုထိခိုက်နစ်နာအောင်ဘယ်အရာမှကျွန်တော်မလုပ်ဘူးကျွန်တော်လည်းလူကလာမွားတယ်နော်အခုဒီနိုင်ငံရေးနဲ့ပတ်သက်လို့ကျွန်တော်တာဝန်၃ခုယူထားတယ်။နံပါတ်၁ကျွန်တော်ထောက်ဖို့အတွက်ကြီးစံရအောင်ငွေရှာတယ်။နော်။မလူ890ရှိတယ်နော်ဒီဘက်မှာဒီဘက်မှာလူ100ရှိတယ်တိတိချာချာမှတ်သွားပါကျွန်တော်ပြောတဲ့စကား။ကျွန်တော်ထောက်ဖို့တယောက်တာဝန်ယူထားတယ်ထောက်ဖို့ဆိုရင်အချက်300ရှိတယ်ငွေရအောင်ရှာရမယ်ကြီးဖို့အတွက်တော်လှန်ရေးအတုံးစိတ်အတွက်နံပါတ်၂ရိတ်ခါရအောင်ရှာရမယ်။နံပါတ်၃အများပြည်သူကိုအခုလိုမျိုးနိုင်ငံရေးအသည့်နိုင်ငံရေးဘုဒ္ဓတရားကြီးပြည့်အောင်ဟောပြောစီယုံလှုပ်ဆောင်ရမယ်အဲ့ဒီ၃ချက်တာဝန်မှာနံပါတ်၁ကျွန်တော်အများပြည်သူထည့်ဝင်တဲ့တော်လှန်ရေးငွေကိုအလွဲတုံးစားလုပ်နိုင်လာခဲ့ခန့်တယ်ဦးတမအလွဲတုံးစားကျွန်တော်လှုပ်ထားတာရှိရင်လာခဲ့ချိန်ပြီးเนาะတဦးချင်းလှူတဲ့လူ၅ချက်၁၀ရစပြီးတော့ဘယ်နှတောင်းဘယ်နှသိန်းလှူလို့အကုန်လုံးစည်ရင်ချရေးပြီးရှင်းတဲ့လှတိုင်းထုတ်ပေးတယ်နံပါတ်၁ရိတ်ခါပြီးကျွန်တော်အလွဲတုံးစားလုပ်နိုင်လာခဲ့နံပါတ်၃အများပြည်သူကိုအခုလိုမျိုးကျွန်တော်လိုက်လေလွှင့်နေစကားပြောတဲ့နေရာမှာမဟုတ်မမှန်လောက်ကြံလီစဲတဲ့တင်းပြည်သူအစိတ်အတော့ဖြစ်မဲ့အရာပြောဟောနှုတ်ဆော်နေလာခဲ့မင်းပြောတာတော့ဘယ်ဟာမင်းမဟုတ်ပဲနဲ့မင်းလိန်သွားတယ်မင်းညာပြီးပြောတယ်လာခဲ့ကျွန်တော်အချိန်မေးကျွန်တော်အာမခံနေတယ်အသက်နဲ့အာမခံနေတယ်ဒီကောင်ဘာလာပြောနေထောက်ဖို့ဆိုရင်မယုံကြည်တော့ဘူးလေမယုံကြည်တော့တဲ့ကောင်ဘောက်လာကြည့်နေတယ်ရော့ဘလော့ဝင်းမခွေတင်ချင်းပို့ဝင်းမတော်သမားတွေကိုပြောပြပါလားလူမျိုးပွဲတဲ့ကောင်ငါယွန်တယ်ရော့ဘလော့တယ်တော်ရှင်းလား
အဲ့ဒီ၃ချက်ကိုကျွန်တော်အပြည့်အဝတောင်းယူခိုင်းတယ်အခြားခန္ဓာကျွန်တော်အယက်တောင်းရင်တောင်းမယ်ဟိုနေ့အောင်ကကျွန်တော်အမေစုပုံတက်တူးထိုးတယ်နော်ကျွန်တော်ပြောခဲ့ဘူးပါဘီကျွန်တော်တက်တူးထိုးကိုယ်သားထိုးတော့ဝါသနာမပါဘူးကျွန်တော်ကကိုယ်သားနိုင်စိတ်တူသက်တဲ့လူမျိုးဒါကြောင့်မလို့တက်တူးမထိုးဘူးကျွန်တော်ဒါပေမဲ့တော်လိုင်းစကားစားမှာအမေစုပုံအမေစုပုံတက်တူးဖြစ်တယ်ဆိုတော့ပို့တူးကျွန်တော်မြင်ဖို့မှာငါအမေစုပုံတက်တူးရအောင်ထိုးမယ်ဆိုတော့တန်နေတိုင်းကြာထားအခုကျွန်တော်အမေစုပုံတက်တူးလက်မမထိုးလိုက်တယ်အဲ့ဒီတတူးထိုးတဲ့ပို့မှာအာစီအရွက်ပြုတ်ကြီးခိုင်းမနေတဲ့လူဆိုတည်တယ်အာစီယံဘူးတင်ထားတယ်အာစီတက်လို့ခဏတို့ခနဲ့တို့မှတ်တဲ့လူတွေရောနော်ဟိုလိုမှတ်လိုက်ဒီလိုမှတ်လိုက်အဲ့ပို့ခုမှာ Facebook မှာဆိုတဲ့လိုပဲကျွန်တော်နေတာအဲ့ဒီအာစီယံရောင်းတဲ့ site မှာခြံဝင်းထဲမှာနေတာနာမည်ဘူတွေကအာစီနန်းတော်တဲ့ညာအရွက်ပြုတ်ကြီးကိုရောင်းပြီးတော့ဟိုတရားဝင်မရတဲ့အချိန်တွေကခိုင်းမှာရောင်းပြီးတော့ချမ်းသာရတဲ့ဒူရှိမှာနေတာအဲ့ဒီရုံးကန်းနေပါထောက်ပံ့မှုတွေနေတာနော်အဲ့တော့လက်ကပေးစရာမလို့အခုမှကျွန်တော်တို့လက်ကပေးပြီးရုံးခန်းခါကြီးကျွန်တော်နေတာအရွက်ပြုတ်ကြီးတောက်တာသူကျွန်တော်တကူလွတ်လပ်ခွင့်ကျွန်တော်တောက်နေသူကျွန်တော်ဆေးချနေတာဒါမဲ့ကျွန်တော်ကနေပြီးသူလူပူကြီးထောက်ပံ့ထားတဲ့ငွေချက်တပြားအလွဲတုံးစားမလုပ်တော့အဲ့ဒါကျွန်တော်ခံကြည့်နော်လမ်းလိုက်ကောင်ကျွန်တော် movie လဲရင်လဲလဲနေပဲတော်လိုင်းမလုပ်ခင်ကျွန်တော်နှိမ့်ဆိုင်ရောက်တယ်ဒါမဲ့အခုကာလမှာဘုန်းကြီးကပြောသလိုအဲ့တောက်ပြောနေမခံနိုင်ဘူးကျွန်တော်ဒါကြောင့်မလို့ကိုယ်လည်းဟိုမူယူနေတင့်တဲ့နေရာမဟုတ်တဲ့အတွက်ကိုယ်လည်းအရက်ကိုရှောင်တယ်ပျောက်ပျောက်ပြုစုမယ်ဆိုရင်တော့ကျွန်တော်ငင်းပြီးတော့နေခဲ့တယ်တွေ့ရှိတယ်တော့ပါရှိနေတဲ့ညီမတွေအမတွေတရှိတယ်ကျွန်တော်ယောက်ျားတယောက်တငယ်ချင်းပေါင်းလေးစုံတယ်ဖတ်ပေါ်ချိုင်နေချိုင်အဲ့ဒါတကူကြီးလွတ်လပ်ခွင့်ဒါပေမဲ့ကိုနေ့ကပြောသလိုအဲ့ဒီအရှိမပြောခဲ့တဲ့၃ချက်ကိုတော့ကျွန်တော်ညှိလို့မရအောင်ညှိလိုက်ကျွန်တော်ပြောလာတယ်ဒါကြောင့်မလို့ကျွန်တော်ကိုတူတော်ကောင်းလို့လာမထင်နဲ့နောက်ပြီးတော့တခုရှိသေးတယ်ဒီတော်နိုင်ရင်မှနော်ဩစတြေးလျမုံမိုးဆိုရင်ကျွန်တော်ကတခိုးမဖော်လို့တဲ့ကျွန်တော်ကိုလိုက်တင်ပြီးတခါဆဲသေးတယ်ကျွန်တော်ပြန်ပြောလိုက်တာဘာမှပြန်ပြောရတယ်ကျွန်တော်ထပ်မပြောတော့ပါဘူးနော်ကျွန်တော်တော်လန်ရင်းမှာတခိုးဖမ်းမဲ့နေရာပါထားတာမဟုတ်ဘူးဟုတ်တယ်မလားခင်ဗျားတို့ပြည်သူတွေရှိတယ်ကျွန်တော်ခိုးနေလို့ရှိရင်ကျွန်တော်ကိုဖော်ထုတ်အားမနာနဲ့တော်လန်ရင်းနဲ့ပတ်သက်လို့ဘာမှအားနာစရာမလိုဘူးရှင်းရှင်းလေးကျွန်တော်တခိုးဖမ်းမှုတော်လန်ရင်းမှာပါထားတာမဟုတ်ဘူးဟာကိုစီကတခိုးဖမ်းလို့လန်ဆိုင်ရင်ကတော့ပါကျွန်တော်လီးပဲလို့ပြန်ပြောလိုက်မယ်ကျွန်တော်တောင်းဝင်မဟုတ်တာဟုတ်တယ်မလားတော်လိုင်းကြီးထောက်ဖို့လုံနေတဲ့အဖွဲချင်းချင်းသူ့အဖွဲကောင်းတယ်ငါ့အဖွဲကောင်းတယ်ဝါသနာမပါဘူးကျွန်တော်လှုပ်ဖို့ရှိတဲ့လမ်းပဲကျွန်တော်ပြက်ပြက်တလားရှောက်တယ်နော်တော်လိုင်းစတဲ့ရကျွန်တော်ဘာစီဝိုင်းမလို့လှုပ်ခဲ့တယ်အခုဘယ်နှလရှိသွားပြီလဲခန့်နေအောင်နှစ်လသုံးလလေးလသုံးလငါးလရှိသွားပြီကျွန်တော်ဒီကွီးစီတက်ဒီတနတ်တို့ဇီးတုပ်လို့ရောင်းတာဒါလက်ရှိကျွန်တော်မှလှုပ်တဲ့စီဝိုင်းဒီတစ်ခုပဲရှိတယ်တဖြစ်ကျွန်တော်စီးပွားရေးဘာတခုမှမလုပ်ဘူးဒါတောင်မှကလေးတွေတည်းအလုပ်ရအောင်ဘေးနားမှာနေတဲ့ကလေးတွေနောက်ပြီးလို့ရှိရင်ကျွန်တော်ဘေးနားမှာနေတဲ့ကလေးနှစ်ယောက်လူတက်တာကိုကျွန်တော်ကြီးညာပေးထားတယ်နော်ဒီကလေးတွေအဲ့တော့ချွတ်တည်းကမနာလို့ဖြစ်သေးတယ်ကျွန်တော်ပြောလိုက်တယ်အဲ့ဒီကလေးတွေကဟိုးငကူယူနီယံပဓာနာစတဲ့ကနော်ကောင်ခင်တို့ကနေတဲ့ကဘိကဆရှော်ပေးပြီးတော့ဝိုင်းနေတယ်လီစကားပြောပြန်ရင်းနဲ့လီနာနဲ့နားထောင်ရင်တော့လီစကားလို့ကြားလိုက်တယ်သိလားလူလိုနားထောင်ရင်လူစကားပဲကြားလိုက်တယ်နော်သိလားလီနာရှိတဲ့ကောင်ကငါ့အောက်ထဲမှာလက်မခံဘူးသွားမိမိရှိတဲ့ခွေးတင်းညာရောသွားလင်းကခွေးတင်းကြီးပို့ပေးမယ်ရော့အဲ့ဒီအချိန်တည်းကဘာမှရလုံမှုမရှိပဲမဟုတ်ဖို့တပြားတစ်ချက်မရပဲနေလာခဲ့တဲ့ကလေးတွေကျွန်တော်တို့တွားလေရနောက်လိုက်ပေးတယ်ဒီမှာလောက်ကတဲ့ဝေယဝိဇ္ဇအကောင်ဝိုင်းလုပ်ပေးတယ်ဟောအခုနှစ်ကြာလာတယ်နော်ညီမပြည့်တက်ချင်တယ်ကိုစီရေညီမဒီထိုင်းကိုလာချင်လို့ဘလူးနဲ့ယုံကြည်ရတယ်ကျွန်တော်လည်းတွေ့တဲ့လူအာမမခံပေးရဘူးကလေးတွေလောက်မင်းတို့နော်မင်းတို့လောက်မင်းတို့မှန်မှန်ကန်ကန်လောက်ရတဲ့ဟာအကောင်လုံးကျွန်တော်ကြီးညာပေးထားတယ်ပြီးလို့ရှိရင်ဒီဇီးတုပ်လုပ်ငန်းကျွန်တော်ဒါလုပ်တယ်ကျွန်တော်တို့အဖွဲ့နဲ့ပတ်သက်တာအဲ့ဒီဟာပဲရှိတယ်လာပြီးတဲ့လေတက်မဟုတ်ဒီကောင်တွေကအကောက်တုတွေနဲ့ဤမင်းတို့ဘာဖြစ်လို့အဲ့ဒီအကောက်တုတုံးတာဝါသနာပါလေလို့မင်းတို့ဟမ်ငါပြောမယ်အာနာတိမ့်ထားတာကမင်းတို့တိမ့်ထားတာလေမနက်ကဆိုရင်မင်းတို့ကအကောက်အစ်စ်နဲ့အခုငါလိုမျိုးဂုံယူဝင့်တွားဆိုတာပြောနေရမှာဟမ်မင်းတို့တကယ်တမ်းမင်းတို့မှန်ကန်တဲ့လူတွေဆိုရင်ငါအခုလုံနေလို့လုံနေရမှာမျက်နှာကြီးပြပြီးတော့ငါတို့ကအကောက်အတုနဲ့ခိုးချောင်ခိုးဝဲလိုက်လုပ်နေရမှာလေမဟုတ်ဘူးလားဟမ်တတော်လေးတုံးတာဖိပုတ်လေးတုံးတာတောင်မှတိတ်ခါရှိရှိကိုစက်ခွက်ကိုမပြရဲတဲ့မင်းတို့ကိုအဆင့်တန်းကိုစိတ်မပြတ်ဘူးလားညာစင်းသားကြီးကအကောက်အတုနဲ့နိုင်ပြီးတော့ဟိုလူဘယ်လူလိုက်လွင့်နေလဲဘယ်လူပို့တင်လဲအဲပြည့်တဲ့အပေါ်ဝင်ရရရရရဩမင်းတို့ဘောကကြည့်လိုက်မင်းမြောင်ကြီးမြောင်ကြီးအာတွေ့တဲ့ပို့တော့မှတွားဆဲလိုက်အပင်းကိုနိုင်လွင့်နေအောင်ဒီကောင်နိုင်လွင့်နေယူအာတရတော့အချင်းလက်တို့ပြီးတော့ကွာအကောက်တုတွေနဲ့ဟမ်မဆက်ဘူးလားမင်းတို့ငါတို့ကမဆက်နဲ့
ကိုကိုပဲရှက်တောင်ပြန်နေညာအိတ်ခဏကြီးကြရင်လဘူးပေါ်လက်တင်ပြီးတော့လေစဉ်းစားလိုက်ကြည့်ရင်ကိုစီပြောတာဟုတ်လားမဟုတ်ဘူးလားဟမ်ငါတို့ကအကောက်အတုနဲ့လုပ်နေတယ်ဟုတ်တယ်တကယ်ပဲစောက်စစ်မရှိတဲ့ကောင်လေးလားဆိုတော့တွေးကြည့်လိုက်နော်ငါပြောတာဟုတ်လားမဟုတ်လားမင်းတို့တိတယ်တိလားနော်ဒီထဲမှာလူဘယ်လောက်ရှိတယ်မှ934ယောက်ရှိတယ်ဒီဘက်မှာ98ယောက်ရှိတယ်နော်ငါပြောတဲ့စကားမှားရင်လာခဲ့ဟမ်တိလားမော်ရီကျွန်တော်ပြောတာဟုတ်တယ်မလားမရကန်ဆိုရင်ကျွန်တော်တို့ကတော်လန်ခံတော်လန်နေရတဲ့လူကျွန်တော်တို့ကခိုးကြောင်ခိုးဝဲလုပ်နေရမှာဟုတ်တယ်မလားမပူနဲ့မင်းတို့တွေနောက်ဆုံးအချိန်ထိရောက်နေပြီเนาะအခုဝါစီစက်ယုံကအဓိကကြားတဲ့ရင်နံမြေတွေမင်းတို့ခိုးတွေလက်လွတ်လိုက်ကြပြီစိတ်မကောင်းသိလားရခိုင်တန်တော်လေးစိတ်ထဲမှာအခိုင်အမာချပြီးကဲကြပါဦးလို့អော်နေကြပြီမင်းတို့ခိုးတွေเนาะအေးရပါရိုက်လိုက်ဟမ်မရှက်ဘူးလားဟိုဘင်္ဂါလီနဲ့သွားတိုက်ရည်သေးတယ်ဟမ်မင်းတို့တွေကွာမင်းတို့တွေတကယ်စိတ်ပြက်စရာကြီးစီဟမ်အခုရခိုင်တန်တော်လေးစိတ်မှာမှသွားခဲ့အောင်ငါအထဲမှာလာပြီးဆဲမနေနဲ့မှသွားခဲ့ထွက်လို့မရတော့ဘူးမှလက်နဲ့ကြီးနဲ့ပိတ်ပြီးတော့အောင်တူလင်းတိုင်ပင်စရာရှိလို့တိုင်ပင်စရာရှိရင်ကျွန်တော် Facebook Messenger ကနေဆက်သွယ်ပေးပါဇီးထုတ်တွေတရက်ယူတွေဝယ်စရာရှိတယ်ကျွန်တော် Facebook Messenger ကနေဆက်သွယ်ပါတော်လန်ရေးအတွက်အကူအညီထောက်ပံ့နေတယ်ကျွန်တော် Facebook Messenger ကနေဆက်သွယ်ပါကျွန်တော် Facebook Messenger ကဘလူးမှတ်ပါပါတယ်ဘလူးမတ်ဆိုတာတချို့ကြမတည်အပြာရောင်ဝင်ထဲမှာအပြူအမှန်ချစ်ကလေးနာမည်ကျွန်တော်အေးမင်းကိုကိုစီဆိုတဲ့နာမည်အနောက်ကအပြာရောင်ဝင်ထဲအပြူအမှန်ချစ်ကလေးနော်အကောက်တုကိုတွားပြီးတော့ကိုယ့်ရဲ့ချွေးနှဲစာတွေတွားမထည့်ကြနဲ့ကျေးဇူးတင်ပါတယ်ဗျာလက်ဆောင်ပေးတာဟုတ်ကဲ့ပါအေးကျွန်တော်ကြားဝဲအကောက်ကြီးဆိုအဲ့ဒီတနေ့လဲကျွန်တော်လိုက်တွင်ထားတာဘန့်ဝင်900ရှိတယ်အမှကျွန်တော်မထုတ်မိပါရောမင်းကရက်ခိုင်ဆိုတော့ခွေးစကားပြောတာဗျာငါပြောတဲ့စကားဟုတ်လေလားမဟုတ်ဘူးလားမဟုတ်တာကိုဟုတ်လို့ပြောရင်တော့မင်းပြောလို့ခွေးစကားပါကွာငါပြောတဲ့အမှန်ကိုခွေးစကားလို့ပြောလို့ရှိရင်ဟုတ်လားမလားကိုဘီကိုလိုလိုက်ပေါ့ရှင်းလားတနာတယ်တိလားအဲ့လောက်ကိုလည်းတက်မလားနဲ့ပါရိုက်လိုက်လို့တုံးရက်လောက်ချီးမစားနိုင်ဖြစ်သွားတယ်နော်ကျွန်တော်ကောက်ထဲမှာတော်လှန်ရေးအတွက်ငွေလူချင်းတယ်ကျွန်တော်ဒီကနေဘယ်တော့မှလိုက်တွေထဲမှာဘယ်တော့မှကျွန်တော်ဘန်မချဘူးကျွန်တော်တို့ကစနစ်တကျသွားမှကိုရောက်ရှင်တဲ့ပန်းတိုင်ကိုရောက်မှာကျေးဇူးတင်ပါတယ်ကြာလက်ဆောင်တွေတောက်ချောက်ပေးနေအောင်ပါအဲ့လိုမဟုတ်ဘဲနဲ့ဗျမ်းမတာငွေရအေးပြီးရောသွားမယ်ဆိုရင်ကျွန်တော်တို့လည်းအခုတော့ဆိုတခိုးဖြစ်တော့ဘူးဒါကြောင့်မလို့တခိုးအားပေးမလုပ်နဲ့စီးနဲ့ကမ်းနဲ့တွားတဲ့ဟာမျိုးအားပေးကြเนาะကျွန်တော်တို့ကိုယ်တိုင်စီးနဲ့ကမ်းနဲ့တွားလဲကျွန်တော်တို့ကိုအားမပေးနဲ့ဒီခိုင်တန်းအောင်သူတို့မကြမ်းနိုင်ဘူးလေဒီအမအေးရပြင်းလာမှပြုံတုံပြုံတုံဖြစ်နေမှာခွေးတွေအော်လာအမလေးပါလေးဖြစ်နေမှာဟမ်စောက်ရက်တွေလည်းမရှိကြဘူးလိုင်းပေါ်မှာဆိုရင်အာဖိဟိုโอ้ติดต่อเซลลี่โหบาซีเดียนบาติดต่อโกยบลูเด้ฮะมิโนตึดละมะล่ะเอ้ยอะล่ะเวลาเมตะกองจีนเนี่ยปูเนี่ย68หยกจันเนี่ยดิเบ็ดมา64หยกจันนี่เด้เนาะช้ําพี่ช้ําพี่ช้ําพี่ซอบมาเลยดิเบ็ดมาติดต่อละ Facebook ละติดต่อบมาละเฮาช้ําพี่คุยตาตะละซะอกูเนี่ย2บูอยู่เมซาเปลี่ยนมาเปียติดต่อมาเด้ฮอกก็ฮอกก็เปลี่ยนไปมาจนหญีจีไปเด้มาช้ําพี่เฮาช้ําพี่คุยตาတလာသားမင်းကိုဘလော့ခိုင်းနေမှာငါညီဘေးကကြည်ပြီးတော့ဒီခွေးသားလူအောင်ပါလာဒီဘလော့တဲ့အမေစုပုံတွေမှာရှိပါတယ်ဟောချမ်းမြေဘယ်ဝိုက်တလာငါပြောတယ်မလားတနေ့မဟုတ်ဘူးတလလုံးတနေ့လုံးမှာတွေ့ပြီခွေးသားလာခဲ့လားမင်းကငါဘလော့မလို့မှာမင်းအမေရှိတယ်ပုတ်ခွေးတင်းချမ်းကိုသွားရော့တနှစ်လုံးတလလုံးနေလို့လေမင်းတို့လိုခွေးသားအောက်တွေကိုငါတစ်ချက်ကြည့်ဖို့မပြောနဲ့တစ်တော့ထဲမှာတော့ငါတို့လိုက်ပြီးတော့ပုတ်ပြီးတစ်တော့တုံးနေကောင်မဟုတ်ဘူးတိလားငါတင်စရာရှိတဲ့ပုတ်တင်ပြီးငါအလုပ်ငါလုပ်ဖို့ရှိတဲ့လုပ်နေတာနော်မင်းတို့ပုတ်ခွေးတွေကတနစ်တနစ်ငါအောက်လိုက်ချောင်းနေရတာကိုစီတတူးပြပါအောင်တယ်မပြမယ်ကိုစီနာမည်နဲ့တဲ့အဲ့လိုမျိုးကောက်နေတယ်ဘလူးမတ်မပါဘူးကိုစီနာမည်နဲ့အလူဝင်ကောက်နေဘလူးမတ်မပါဘူးအေးအဲ့ဒါပြောရကြီးညာလာခါ100,000ရှိပြီကြည်ဖို့လူမျိုးပါကိုစီ Facebook ထဲကလူတွေကတော့ကြည်ဖို့ပဲလူလူတတိတနတ်တွေပဲဝဲဝဲကျွန်တော် Facebook Messenger ဆက်သွယ်လို့ရပါတယ် TikTok ကလူတွေ TikTok Messenger ဆက်သွယ်လို့ရတယ်ဒီမှာ ID ဆိုတဲ့ခွေးရမဲတဲ့ခွေးသားဘလူးမတ်မပါအကောင့်ကြည့်နော်အဲ့ဒါအကောင့်စစ်ကျွန်တော်အကောင့်စစ်ကဘလူးမတ်ပါတယ်နော်ဘေးကြီးရဲ့မင်းအောင်နိုင်ကိုဗာပြောနေတဲ့ကိုစီမင်းအောင်နိုင်ကတော့မှန်တယ်လေဗျမင်းအောင်နိုင်နေရမှာကျွန်တော်ဆိုရဲလေအဲ့ချက်တော့စိုးဦးမယ်ရှင်းလားตุ้มมาน้อมสู้เสียไม่ရှိတော့ဘူးလေตูตุ้มมาน้อมสู้လိုက်တာเนี่ยตูบัวฟีบีအဲ့တော့ရှေ့သုံးရင်မတော်လို့ဒီပြည်သူတွေစောက်သုံးမကြရင်သူကအုတ်ထုတ်ဝင်ရလိမ့်မယ်သူကဘယင်ဖြစ်မှာ
ဟုတ်တယ်မလားရှေ့ပဲတိုးမှာပေါ့အရှိတော့တိုးနိုင်လေတူတွက်ကကောင်းနေမရောက်နိုင်ကျွန်တော်တို့အပြစ်သွားပြောနေတယ်မလို့ကျွန်တော်တို့စီစစ်ကမှာငါဘလောက်အတုံးကြလဲတော်လှန်ရေးမှာမခံချင်းအသားနဲ့ငါဘယ်နေအောင်လုံနိုင်နေပြီလဲကိုယ့်ကိုယ်ပဲစီစစ်ကမှာတီတွင်းမှာနေတယ်ငါတို့ကဘာမှလုပ်လို့မရဘူး sorry ပါလုပ်လို့ရပါတယ်ခင်ဗျားတို့ဈေးတော့ဝယ်တယ်မလားကိုဝယ်တဲ့ပစ္စည်းဟာကိုပြည်သူကိုပြန်တတ်တဲ့ကြီးဘိုးအတွက်လားตามันคอมมูนิตี้ปกติก็ดิอ่ะทุบแต่ปิสิล่ะกูก็ซีซิลิหอดมั้ยล่ะกูปี่ตูโอเปลี่ยนตัวแต่สิกกองซีเนี่ยวินเวปิสิส่วนญาติมาบีอ่ะโนซอรี่บลาวก็ไฉ่ๆกูซีญาติมาบีอ่ะยังไฉ่เลยลงว่าไม่ตอบกูเป้ไล่ได้ปะสันกูปี่ตูโอเปลี่ยนตัดแม้ปะสันไม่ผิดเสียดาแลต่อหลานยิหลุดออกเออละแน่ไก่มีต่อหลานนี่มาต่อหลานยิหมดกูปี่ตูมาณีเลยโนสิกกองซีเนี่ยอุ้มท้องออกกันหล่มไม่อยากกูดังแม้สิกกองซีทุบกองนี่เวไม่ซ้าไปณีခင်ဗျားတို့လာဖမ်းလို့ရတာအေးအဲ့ဒါလည်းတော်လိုင်းလုံနေတာပဲအဲ့တော့တချို့တွေပြောတယ်အာမင်းတို့ကတော့ကွာဒီဘက်မှာဆိုတော့တော်လိုင်းလုံနေတာပေါ့ငါတို့ကပြည်တွင်းမှာဟုတ်တယ်နော်ကျွန်တော်ပြောတာအခုဒီဘက်မှာ814ယောက်ရှိတယ်ဒီဘက်မှာ68ယောက်ရှိတယ်ကျွန်တော်ပြောစကားဟုတ်လားမဟုတ်လားစဉ်းစားကြည့်နော်လူ800နေပါကြည့်နေတယ်ကျွန်တော်ပြောစကားဟုတ်လားမဟုတ်လားစဉ်းစားကြည့်အဓိကပါတယ်ကျွန်တော်တို့မင်းအောင်နိုင်ကိုတွားပြီးတော့ဝေဖန်စရာမလိုဘူးမင်းအောင်နိုင်ကကျွန်တော်မင်းအောင်နိုင်နေရာမှာဆိုရင်ဒီထက်တောင်ရှေ့သိုးပါအောင်မယ်ဆိုဒီထက်တောင်တနိုင်ငံလုံးအမှုတ်ချေပြက်ပြစ်ပြစ်မှာမြေကြီးကြံတော်ပြီလေဗျာအဲ့ဒီမြေကြီးအုပ်ထုတ်မယ်လေဟုတ်တယ်မလားတို့တို့လည်းအဲ့တိုင်းပြောထားတယ်လေအဓိကဘာလဲကျွန်တော်တို့ကကိုယ့်ကိုယ်ကိုပြောရမှာငါတော်လှန်ရေးမှာဘာလုပ်ပြီလဲဟုတ်တယ်မလားဒါလေးကိုကျွန်တော်တို့တည်ရင်အဆင်ပြေပြီမဟုတ်ဒီကောင်းတွေဒီကောင်းတွေပြက်နေကြီးတယ်ကျွန်တော်တပည့်နေစကောင်းတဲ့ကောင်းနေဆရာတို့တော်အကူရတယ်ပုံဝင်ရင်ဥဆုံးထိုးခိုင်းတယ်ကျွန်တော်လက်မှန်လာပြီမှာတဲ့သူတို့ထိုးတယ်ကျွန်တော်တပည့်တွေအကူထိုးပုံပဲဒါပေမဲ့ကျွန်တော်အရင်ထိုးခိုင်းတယ်ကျွန်တော်ကလက်မှန်လားမှန်မှန်လားကြည့်မှာတဲ့အင်းပြီးမှအခုသူတို့ထိုးကြတယ်ဒါကမှကျွန်တော်ဘယ်သူလူလိုက်မခံပါဘူးเนาะဒါရဲကျွန်တော်ပြောတာလူစုံတော့เนาะကျွန်တော်ဘဒုောက်မှာမှသွားပြီးတော့အလူပါဘာညာဘယ်တုတမှကျွန်တော်ဘာမှအလူမခံဘူးเนาะလာတာဘယ်ကျွန်တော်လက်ခံပြီးတော့စရေးသွင်းတယ်ပြီးရင်ကွန်ပျူတာမှတန်းတော့ပြန်ချပေးတယ်ကျွန်တော်အကောင့်မှာဘလူးမှရှိတယ်เนาะကျွန်တော် Facebook မှာဘလူးဆက်ပြချောင်းတာဘလူးမှမရှိတဲ့အကောင့်ကိုကျွန်တော်တို့လက်တော်မီဘူးเนาะတခိုးတရိုးမှကံရလို့နည်းနည်းပါးပါးလေးတော့စီစစ်ပေးကြပါအကောက်အထုနဲ့အစေးအဲ့အကောက်အထုမှာလည်းလိုက်တွေတပုံကြီးပဲပို့ပို့တစ်ခုဆိုအကောက်အထုမှာတင်ထားတဲ့ပို့ဆို 50k ရှိတယ်50k တောင်မှလိုက်တယ်စဉ်းစားကြည့်တရားဆိုရင်တကယ်50k ကျွန်တော်ကိုစီပုံယူထားပါလေနော်ခွင့်ယူခွင့်ပြုပါဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါလက်ဆောင်လေးစားပါလက်ဆောင်လေးပေးထားရအောင်နော်ဟုတ်ကဲ့ပါဖိတ်ဒါပါဖြစ်တယ်ဆိုပို့ဘယ်တစ်ချိန်ကိုထုတ်နေမင်းတို့တော့ထုတ်နေတာလာခဲ့လားလာထုတ်လားငါ့ကိုအင်းငါကိုပန်တပန်နဲ့ကောင်းပါအေးနိုးနေမင်းတို့ထုတ်လို့ငါ့အကောက်ပြက်သွားငါဘာဖြစ်မှမဟုတ်လို့လေလို့ဟင်းဒါမင်းတို့ထင်တာငါဒီအကောက်မရှိရင်နိုင်ငံကြီးလုပ်လို့မရတော့ဘူးထင်တာလားအဲ့ဒီအကုတို့ကငါ့အကောက်ကိုထုတ်လို့ရှင်အဲ့ကိုမေကိုလိုးလာတဲ့အတူတူပဲမင်းတို့ကြည့်တယ်ထုတ်ငါ့အကောက်ထုတ်ပါပေါင်နေတယ်မသိဘူးမမေပုံကျွန်တော်တို့ထုတ်မယ်အကောက်တက်လာကိုဟုတ်ကဲ့ကျွန်တော်ပထမအကောက်ကြီးကြာသွားပြီခွေးတွေဝိုင်းထုတ်လို့ကျွန်တော်ကအကုန်လျှောက်တင်တာ ਉਹ ကိုစီထိုးချလိုက်လင်းနေတယ်ကိုစီထိန်းထားကြရတယ်ကိုစီသပင်ပြေးမိုက်တယ်ခွေးတရံစားပါမှာကိုစီပတ်စံလွှဲလိုက်ပြီနော်တဲ့တစ်တော့ကနေလွှဲလိုက်တာရရရတရီးတနတ်ဝယ်တာပဲဖြစ်ဖြစ်အလူငွေလူတာပဲဖြစ်ဖြစ်သူ့အလူဘာအကြောင်းအတွက်ဆိုတာပြောနော်နောက်ပြီးလို့ရှိရင်ပတ်စံလွှဲတော့မယ်ဆိုရင်ကျွန်တော်အကောက်အစ်မကျွန်တော်လွှဲပေးနော်ဒီ Facebook ကတော့ကျွန်တော်အကောက်စစ်မှန်တယ်ဒီတစ်တော့မှာဆိုရင်ကျွန်တော်အကောက်ကလင့်ချပေးထားတယ်အကဲမတိဘူးဆိုတော့ဟိုကျွန်တော်အတန်တန်းပြီးတော့လူမပါကြတော့ရှင်းနေတာဟာယူ
အခုညောင်တုပဲမင်းအွေးတွေဘက်မှာလေဂရုရှိတယ်အဲ့ကအကောက်တုတွေတယောက်ကို2កောက်3កောက်ဖွင့်ပြီးတော့ဂရုပွဲထားတာအခုဒီတယောက်ကို report ထုမယ်ဆိုရင်တို့ကအဲ့အကောက်လင့်ကိုအဲ့ဒီဂရုတွေထပေးလိုက်တာခွေးတွေကညီးတယ်မညီးတာလူတွေနော်အာတော်လှန်မှာမင်းအောင်လှိုင်မအေးလို့ဘာဖြစ်တယ်ညာဖြစ်တယ်ဆိုသူတပေါက်ငါတပေါက်အချင်းချင်းပြန်တက်နိုင်တော်လှန်ရမပြီးနိုင်ဘူးဟုတ်ကောင်းလားအကိုကြီးပါဝင်လှူဒန်းနေတယ်ဟုတ်ကဲ့ကိုစီဘကိုးတိုင်းတနက်ပွင့်မြို့နယ်မှာခွေးစုဆောင်ရေးအတွက်တလကို15000ခွဲပေးနေရတယ်အမမြို့ပြပျောက်ကြားတွေမရှိဘူးလားဗျာမြို့ပြပျောက်ကြားဖွဲ့တွေမရှိဘူးလားဟမ်ဘန်ဘောစီကအလူခံခဏခဏထဲ့တယ်ယုံရလားကိုစီအဲ့ဒါတော့ကိုယ့်ကိုစီစစ်ကြည့်လေကျွန်တော်ပြောတာကျွန်တော်ကယုံရလည်းမပြောဘူးမယုံရဘူးလည်းမပြောဘူးကိုယ့်ကိုစီစစ်ကြည့်ကျွန်တော်အပါအဝင်တော်နိုင်ရင်မှလုံနေတဲ့တူတွေအားလုံးကိုဘယ်တော့မှလက်လွတ်စရာပတ်စံမထည့်ပါနဲ့ကိုစီကိုပတ်စံထည့်ရမှဆိုရင်ကိုစီကအလူငွေတွေကိုဘယ်လိုပုံစံအသုံးချလဲသူရှင်းတန်းနေဘယ်လိုထုတ်ပြလဲနော်အတူရတာကိုမပြဘဲနဲ့ဘုန်းကပြောဆိုဘယ်လိုချပေးလိုက်လောက်ပြလားအတူရောအဲ့ထက်ကိုလို့ရှာလို့ရလားကိုယ့်ကိုစီစစ်စီစစ်အဲ့လိုမျိုးစီစစ်ပြီးတော့မှကိုယ့်ကိုထောက်ပံ့တဲ့နဲ့အဖွဲ့အစည်းထောက်ပံ့တဲ့နဲ့လူပုဂ္ဂိုလ်ထောက်ပံ့ကြဘယ်တခိုးမှတော့ခိုးတယ်လို့မပြောဘူးဟုတ်တယ်မလားတခိုးကတော့ကျွန်တော်ခိုးပါတယ်ကျွန်တော်တို့ဖွဲ့ကမယုံပါဘူးဘလူအောင်ပြောကောင်းအောင်ပြောမှာပဲကျွန်တော်ဆိုရင်ကျွန်တော်ဖွဲ့ကောင်းအောင်ပြောမှာပဲဒါပေမဲ့စီစီရမယ့်တောင်ဝင်ကမိဘပြည်သူတွေတောင်းတယ်ဒါပေမဲ့တခုတော့ရှိတယ်အလူငွေများများရရင်ပျော်တဲ့ထဲမှာကိုစီမပါဘူးအလှူငွေများများရရင်ပွင့်ပွင့်လင်းလင်းဝင်ခံရရင်ကိုစီစိတ်ညစ်ပါတယ်။ဘာဖြစ်လို့လဲ။စရင်းတွေမှတ်ကစာတွေပြန်ရဂုံပြုတ်မှတ်တမ်းတွေပြန်ချရ။အဲ့တခုရှိတယ်အခုကျွန်တော်ထုတ်ထားတယ်။တတိတနက်ကဲတရရွယ်ဇီးရွယ်များများရောင်းရရင်တော့ကျွန်တော်ပြောပါတယ်။ဒါကျွန်တော်ရတဲ့ပတ်စံ။ဒါပွင့်ပွင့်လင်းပြောတာ။နော်အပြင်ထွက်ရင်မုတ်ဖိုးပင်းကျွန်တော်ပြောပါတယ်။ကျွန်တော်ရတဲ့ပတ်စံ။အလှူငွေတဲကလှူတဲ့လူ30 20လာလူလားဆိုစရင်းမှတ်ကတယ်။ကျွန်တော်သွားခိုးလို့မရပါဘူး။အဲ့တော့အလှူငွေများများထိုင်ပြောတဲ့ထဲမှာကျွန်တော်မပါပါဘူး။ဒါပုံဝင်လင်းဝေခန်းတာเนาะအဲ့တော့ဟိုတချို့တလေကလှုပ်ပြီးအလှခန်းတယ်ကျွန်တော် Union Brand ဘွဲ့ဘယ်တော့မှလှုပ်ပြီးအလှခန်းဘူးအလှခန်းတာလှုပ်ပြီးလှုပ်ခန်းမှုခလေးတွေကျွန်တော်ပြောထားတယ်ဈေးတစ်ခုမှအပွက်ဆုံးလို့စိုင်းနေတယ်ညင်းပြီးတော့နေရာလှုပ်မယ်ဆိုဖယ်ပေးလိုက်အလှခန်းတာလှုပ်ခန်းရတဲ့ထဲမှာမပါဘူးမင်းတို့တနေ့အလှမခန်းရင်မင်းတို့ချောင်းချောင်းတနေ့တက်တာတယ်လို့ဒါကျွန်တော်ပုံဝင်လင်းပြောတာဟုတ်တယ်မလားอืมเป็นข้อเสนอเนี่ยอลูกันไม่ตื่นตื่นอยู่จริงๆนะโอเคป่ะอะกูเนี่ยอัศตวยยะจริงเนี่ยอะกูอัศตวยยะจริงเนี่ยส่วนจนเฟซบุ๊กเมสเซนเจอร์นี่สัตว์ตัวละอะกูเค้าเนี่ยหลั่นแม่นี่ล่ะก็จนเฟซบุ๊กแกวันนี้ไลค์ก็หลั่นแม่นี่ล่ะดิจนเมสเซนเจอร์นี่ဝင်ပြီးတော့สัตว์ตัวละแกบลูแมทရှိတယ်ဝင်ကြီးလိုက်อะกูจนไลฟ์ဖြန်ထားတဲ့အကောက်မှာဘလူးแมทရှိတယ်ဒီအကောက်တော့อัศอืมပါเซတဲ့အကောက်တွေဟုတ်လားเซတဲ့အကောက်ဘယ်ဖုန်းမဆဲနေဘယ်ဖုန်းဆဲကြမ်းကောင်ဒီဘယ်ဖုန်းမရှိတော့ဘူးဘုန်းမလားဘလိုက်ဖုံးမလားဟဲ့အောင်လေမင်းတို့ငါပြောပြမယ်မသိလားမင်းတို့အဆင်ကဘာနဲ့တူလဲဆိုတော့လေအလူလှဲ့တဲ့အချိန်မှာနော်မောင်ရင်လောင်းတွေနဲ့မြင်းတွေနဲ့အာလူများတွေကမင်္ဂလာကျက်တွေပြုတ်နေတဲ့အချိန်မှာလမ်းဘေးမှာဝဲကုတ်ပြီးတော့ဟောင်နေတဲ့ကွေးဝဲစားနဲ့တူတယ်မျက်စိတွေမြင်အောင်ကြည့်လိုက်လူများတွေအိုးစီဒိုးပတ်နေနဲ့ပျော်ပါပြီးတော့မင်္ဂလာယူနေတဲ့အချိန်မှာမင်းတို့ကလေလမ်းဘေးမှာဝဲကုတ်လိုက်အဲ့ဒီမောင်ရင်လောင်းလှဲ့တဲ့အလူတန်းကြီးကိုဟောင်လိုက်လုံနေတဲ့ကွေးဝဲစားနဲ့တူသိလားမင်းတို့ဘွားမင်းတို့ပိုင်းဖြတ်တချိန်ကစစ်တပ်ကိုအားပေးထောက်ခံခဲ့တာတော့ဒါတော့မပြောလို့လူကကိုကြိုက်တဲ့ဘက်ထောက်ခံခဲ့မယ်ဒါပေမဲ့ဒီအချိန်မှာတိုင်းပြည်လုံးမှုံမှုံညံ့ညံ့လုံနေတဲ့ဒီလိုအောက်တန်းစားကောင်တွေကိုထောက်ခံပြီးတော့ခိုးကြောင်ခိုးရဲမင်းတို့ဘွားနေရဆိုရဲငါတို့ကစင်ပေါ်ကတော်လှန်နေတာငါတို့ဒါပေမဲ့စင်ပေါ်ကနေလှုပ်ပြနေတာလက်သုံးချောင်းနဲ့ငါတို့စားခဲ့ရတယ်မင်းတို့ပြောတာတချိန်ကပြစ်ပြေးတယ်ဟုတ်တယ်ငါတို့ကပြစ်ပြီးပြေးရတူမီလင်းနဲ့ဟမ်ပြစ်ပြေးစင်ရင်တစ်ဖြည်းဖြည်းနဲ့ဟောအခုဆိုရင်short တိုက်ဒုံးနေ60မမ80မမ120မမလို့လက်နဲ့ကြီးနေနော်ကြိတ်ငါပြောတာဟုတ်တော့မဟုတ်ဘူးလား AK47 လို့ဒီမောင်းမြန်နေငါတို့တွေပိုင်ဆိုင်လာပြီဒုံးနေဟမ်မင်းတို့ခွေးအဘတွေကြောက်လားမကြောက်လားဆိုတာအဘအစည်းဝေးလမ်းချောင်းရှိလို့ရှိရင်တဲ့ပိုက်ွက်တွေမိုးရတယ်တဲ့မြမဒီဘက်မှာစဘာဖြစ်လို့ပိုက်ွက်မိုးတာလဲဆိုတော့ဒုံးနဲ့ဘုံလာကျဲမှာကြောက်လို့စိတ်မကောင်းဘူးကွာဟမ်မင်းတို့မချက်ဘူးလားအခုငါပြောတဲ့စကားတွေဟုတ်လားမဟုတ်ဘူးလားဟမ်တစ်ချိန်က
တေရဲတဲ့ကောင်တွေထွက်ခတ်ဆိုပြီးတော့လမ်းမှာသူ့အတူရက်ထားတဲ့ကားတွေစိုင်းကယ်တွေကိုဝင်ရိုက်ခွဲလူရန်ကားပုံစံလှုပ်ခဲတဲ့ကောင်တွေအခုယူနီဖောင်းဝတ်ပြီးတော့ငါစစ်သားပါငါရဲပါဆိုပြီးတော့လမ်းထွက်ရဲသေးတာအေးအဲ့ဒါမင်းတို့ရဲ့ဘဝမြင်အောင်ကြည့်နော်အခုရက်ခိုင်မှာဆိုတန်တော်လေးသိတဲ့မှာလက်နဲ့ကြည့်တက်ကြည့်အခိုင်မှာလှုပ်ပြီးတော့ခါးတောက်လှန့်ပြီးတော့အေးဝင်တိတ်မှာဘယ်နေ့လာမလဲဆိုပြီးတော့တွေ့ရလက်နဲ့ကြည့်လိုက်ထုနော်မရှက်ဘူးလားဒါလားစစ်သားကောင်းဆိုတာဟမ်ဖာကောင်းနေတော့တန်ဖိုးမရှိတဲ့စစ်သားရတာဟမ်ဖာကောင်းနေအောင်လူပီတာသေးတယ် KTV တူရတဲ့ဖာကောင်းနေဆိုရင်ဟာကောင်မလေးကြီးကွာတနာပါတယ်အိမ်မှာဖုန်းပြည့်တယ်စုလေးပါလေးခြာသေးတယ်ကျဉ်တန်တက်တဲ့နှလုံးသားရှိသေးတယ်ဟမ်ဖာကောင်းနေတော့မှဟမ်မင်းတို့ဘဝဖာကောင်းတော့တန်ဖိုးမရှိဘူးဟမ်လမ်းသွေးမရင်းကျင်တယ်ဟာယွန်စရာကြီးကွာဖာကောင်းနေလည်းမသိဘူးဟမ်ဖာကောင်းတော့အတန်းစားမရှိတဲ့စစ်သားတွေမင်းတို့နော်တကယ်တန်ဖိုးရှိတဲ့စစ်သားတွေကြတော့ကြောင်ကက်နေရတယ်ဟမ်ငါပြောတာဟုတ်လားမဟုတ်အကြည့်မဟုတ်ရင်ကြိုက်တယ်လို့ပြောလက်ရှိစစ်တပ်ထဲမှာပြည်သူဘက်ပါတယ်နော်တကယ်မှန်မှန်ကန်ကန်ရက်တည်တဲ့စစ်သားတွေရဲတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီစစ်သားတွေရဲတွေနေရာရလာလိုက်ဆုံဆန်းကြီးတုတ်ပြုတ်ပြုတ်မပြုတ်ရင်ခြောင်ထဲမှာနေရတယ်ဖားနိုင်နေရလူဘဝနိုင်နေစောက်ပြင့်မကောင်းနိုင်နေဆိုရင်တော့နေရာရတယ်စဉ်းစားကြည့်အဲ့တော့လက်ရှိစစ်တပ်ထဲမှာလည်းဝင်းနေကပြောသလိုအတောင်းမျိုးမျိုးကြောင့်မထွက်နိုင်ဘဲနဲ့ဒီကောင်အုတ်ထုတ်တာကိုမခံနိုင်ပဲနေရတဲ့စစ်သားတွေရဲတွေအများကြီးရှိတယ်။ဒါပေမဲ့ရင်သေးရဲ့ဆန္ဒလေးကိုနည်းနည်းလေးတောင်ပေါ်ပြလို့မရဘူး။ပေါ်ပြရင်ဘဝပြတ်သွားမှာ။ခွေးခွေးအုတ်ထုတ်တာကို။ဟယ်လိုမရတော့တယ်မြန်မာနိုင်ငံ။ကွီးစီကွီးတော်အစီဟမ်မရတော့တယ်မြန်မာနိုင်ငံပြောင်းရေးလို့လား။ဟာမြန်မာနိုင်ငံပြောင်းရင်ဘာလို့အငတ်ပြတ်ခံဦးလား။ဆန်အိတ်ခိုးတောင်းတသိန်းကွာဆန်တောင်မှနှက်မှန်အောင်စားမနိုင်တဲ့နိုင်ငံကြီးဘယ်လိုလုပ်မလဲ။ထိုင်းနိုင်ငံမှာနေတဲ့လူတွေသမင်းငတ်တဲ့လူတယောက်မှမရှိဘူးငါတစ်တာနဲ့စားမလားမမားနဲ့စားမလားတက်ဦးနဲ့စားမလားဟင်းငါတစ်တာကြီးဟင်းမမားကြီးညမာဒီမှာမမားသထုတ်ရရင်ပြောနေတယ်ကောင်ကြီးဟုတ်လားမဟုတ်ဘူးလားအေးအဲ့ဒါအဲ့ဒါစဉ်းစားကြည့်စဉ်းစားကြည့်ကို့မြေကို့ပြည်မို့လို့စစ်တဲ့စိတ်တစ်ခုနဲ့ပြန်ကျင်တာပဲရှိတယ်နေကျင်စရာကောင်းတဲ့တိုင်းပြည်အလကားအဲ့ဒီခိုးတွေတောက်ထုတ်နေတော့ဘယ်တော့မှနေကျင်စရာမကောင်းဘူးသောဘူတွေပြောတာနေချင်းစရာကောင်းတယ်ဆိုတာအေးဒီမိုကရေစီရနိုင်မယ်ဆိုရင်တော့နေချင်းစရာကောင်းမှာပေါ့နော်ခုနကကျွန်တော်ပြောသလိုထိုင်းမှာအလုတ်တမားတယောက်ကအခန်းပြန်ွားလို့သူ့မိမဟင်းချက်ထားတယ်ဆိုရင်ငါတက်တာချက်ထားနေဆိုဟင်းငါတက်တာကြီးဟင်းမမကြီးမဲစောက်ကြီးစောက်ကြီးဟုတ်လားမဟုတ်ဘူးလားဓမ္မကြီးရလူဆိုထိုင်းရလူတွေများနိုင်မယ်နော်ဒီတက်တော်ဆိုထိုင်းရလူတွေများနိုင်မယ်ကျွန်တော်ပြောတာဟုတ်လားမဟုတ်ဘူးလားငါတက်တာမမကျက်ဥဆိုမစားခြင်းလို့လေထိုင်းမှာငါတက်တာမမကျက်ဥစားတဲ့ကောင်ဆိုရင်မွေးနေတဲ့ကောင်နဲ့ဟုတ်လားမဟုတ်လားကျွန်တော်ပြောစကားဒါပေမဲ့မြန်မာပြည်မှာမမလေးတထုပ်နှကန်းတို့ညလုံးတို့တစိမ့်လေးရအောင်လေးပျော်နေတာစားကောင်းလို့ဟုတ်တယ်နော်အေးအဲ့ဒီလိုမင်းမြန်မာပြည်ကိုပြန်လို့ရရမရလာမပြောနဲ့သိလားရှင်းလားမိုးဟင်းပြောသလိုမင်းတို့ကငတ်နေရတာလေးကိုလေးပျော်လာဆိုရင်ငတ်လိုက်နော်ခွေးဖြစ်တဲ့ဘဝကိုပျော်လာဆိုရင်ခွေးပဲဖြစ်လိုက်နော်ငါတို့တော့အဖြစ်မခံနိုင်ဘူးအဲ့ဒီတော်ထိုင်ရုံနိုင်အောင်တိုက်မှာရှင်းလားမရှင်းရင်နောက်တစ်ခေါက်တွားနှားထောင်လိုက်မိအမေကိုမေးကြည့်လိုက် MC ကောင်လေးစာပြန်အုပ်ကိုစီဟုတ်ကဲ့ပြီးညောင်ကြည့်ပေးထားမယ်နော်ကိုကိုလှမျိုးနိုင်ရင်ညီရလာပေးမယ်နော်ကိုစီရေကျွန်တော်တို့မဟာကျိုင် KF ဖုငှက်ယုံလို့ဟိုကစာမြိုင်းတာငှက်ယုံလို့ခေါ်အကုန်လုံး MOU ပေးလုပ်နေတယ်တဲ့ဘယ်လိုလုပ်မလဲဒါပဲလေကျွန်တော်ပြောသလိုတန်ယုံကရသက်ရခင်ဗျားတို့လည်းပြီးညစ်နေတယ်ကျွန်တော်တို့အရှိမပြောခဲ့တယ်မလားဟုတ်တယ်မလားโอเคဒါတော့ကိုစီရဲ့ live လေးပဲဖြစ်ပါရဲ့เนาะသူပြောသွားတဲ့အချက်လက်တွေရန်ကောင်းပါရဲ့เนาะโอเคအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြရင်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာเนาะ